UN နဲ့ ASEAN ကိုမင်းအောင်လိုက်ဘယ်လိုရင်ဆိုင်မလဲပြီးခဲ့တဲ့နှစ်ကုလသမဂ္ဂအထွေထွေညီလာခံကြီးကိုကောင်းကောင်းကြီးမျိုးစမ်းခဲ့ဘူးလေတော့ကမင်းအောင်လိုက်တယောက်အခုလောက်ဆိုရင်နေပြည်တော်မြောက်ခမ်းတွေကကြောင်းတကြောင်းထဲမှာမျက်စိပိတ်နားပိတ်နဲ့အိတ်ဆေးကပ်အထက်လိုက်ပြင်ဆင်ထားပြီးလောက်ပြီလို့ထင်ပါတယ်မနစ်တုံးကတော့မျက်နှာပြောင်တိုက်အာနာသိန်းငယ်ယုံဒီမကအာနာသိမ့်မှုကိုစန့်ကျင်တဲ့ပြည်သူတွေကိုရဲရဲဆက်ဆက်ပြစ်ခတ်တပ်ဖြတ်မှုပြည်တွင်းပြည်ပရွေးကောက်ပွဲစောင့်ကြည့်အဖွဲ့တွေက2020ရွေးကောက်ပွဲဟာလွတ်လပ်မျှတကြောင်းတွင်တွင်ပြောနေတာတောင်မင်းအွန်လိုင်းတို့လူရုပ်သက်သက်ကမဲမတမာမှုဆိုတာကြီးကိုပဲမျက်နှာပြောင်တိုက်နေလေတော့ကကုလသမဂ္ဂရင်မြင်မှာကောင်းကောင်းကြီးပွဲဆူခဲ့ပါတယ်ပြီးခဲ့တဲ့နှစ်ကုလသမဂ္ဂညီလာခံကြီးမှာမြန်မာအာဏာသိမ်းစစ်အုပ်စုကိုကံကွယ်ရှုတ်ချကြောင်းထုတ်ဖော်ပြောကြားခြင်းဟာနိုင်ငံရေးဂုဏ်သိက္ခာကြီးသူတို့မပြုတ်မဖြစ်ပြုတ်မှုရမယ်ကျင့်ဝတ်ပမာဖြစ်ခဲ့ပါတယ်။ကြက်ပြေပူရာသုံးမတ်လောက်လူနေတဲ့ဂျပုမင်းအောင်လိုင်းအတွက်မခံကျင်စရာပါ။ဒါပေမဲ့နှုတ်လမ်းမထိုးဖို့စင်ဖြူမျက်နှာကိုမကြည့်ဖို့ခေါင်းမြိတ်ခြုံလိုက်ယုံကလွဲလို့အခြားမရှိတော့ပါ။အကြမ်းကြီးကျင်းပါတော့မယ်ကုလသမဂ္ဂညီလာခံမှာတော့မှုပူကြီးမှာကကျင်းသေးတယ်။နိုင်ငံတကာအတိုင်းအဝိုင်းရဲ့ပြောဆိုသမျှတွေကိုအရေးမလုပ်အာဆီယံမူ၅ရပ်ကိုအခွန်းတလီမျှတော့မှပေါ်ဆောင်ခြင်းမရှိအင်းစိန်ထောင်တွင်နိုင်ငံရေးအကျဉ်းသား၄ဦးကိုတပ်ဖြတ်အလောင်းဖြောက်ခဲ့မှုတွေပြီးတော့အကြမ်းဖက်စစ်တပ်ကမီးလောင်တိုက်သွင်းခဲ့တဲ့ပြည်သူနေအိမ်2000ကျော်စေအုပ်စုကတပ်ပစ်ခဲ့တဲ့ပြည်သူက2000ကျော်မနစ်တုန်းကကုလသမဂ္ဂညီလာခံတို့ကလက်ညှိုးပေါင်းမြောက်များစွာနဲ့ဝက်ဝက်ကွဲခဲ့ယုံဒီမကကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်နေရာမှာလေစေအုပ်စုတို့ရဲ့ကိုယ်စားလှယ်ကငင်းပယ်ခံလိုက်ရပါတယ်။ပြည်သူတို့ရဲ့တာမတ်ကြီးဥကြော်မိုးထွန်းသာထိုင်ကုန်ဆက်မြေးကြတာမှုဟတ်တက်ကွဲခဲ့ရပါတယ်။ဒီနှစ်မှာတော့ကုလသမဂ္ဂတာမတ်ကြီးဥကြော်မိုးထွန်းသာဆက်လက်ကူစားပြုနေရေးကိုစတင်မလာကိုစဖွင့်လိုက်စဉ်ကတည်းကပြည်တွင်းပြည်ပဆန္ဒထုတ်ဖော်သံတွေတော်တော်ညံခဲ့ယုံနေမှာအမျိုးသားညီညွတ်ရေးအစိုးရကိုအစိုးရအဖြစ်အသိမှတ်ပြုဖို့တောင်းဆိုသံမှာထွက်ပေါ်လာခဲ့ပါတယ်အမျိုးသားညီညွတ်ရေးအစိုးရကိုတရားဝင်အစိုးရဖြစ်အသိမှတ်ပြုဖို့နိုင်ငံတကာအတိုင်းအဝန်ကိုနိုင်ငံတကာအဆင့်အဖွဲ့အစည်းအနေနဲ့အတန်ထွက်ပြီးတော့အကျေဆုံးစတင်ပြောလိုက်တာကတော့မြန်မာနိုင်ငံအတွက်အထူးအကြံပေးကောင်စီ SACMA ဖြစ်ပါတယ်အထူးအကြံပေးကောင်စီက NUG ကိုဘာကြောင့်အစိုးရဖြစ်တရားဝင်အသိမှတ်ပြုသင့်တယ်လဲဆိုတာ NUG အစိုးရရဲ့လက်ရှိနေမြေပိုင်ဆိုင်မှုအကူအကားတွေကိုထုတ်ပြခဲ့ပါတယ်အန်ယူဂျီကတိုင်းပြည်နေမြေရဲ့52ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပါတယ်ဂျပန်စေအုစုက18ရာခိုင်နှုန်းလောက်ကိုပဲတည်ငြိမ်အောင်ထိန်းထားနိုင်ပါတယ်တိုင်းပြည်ရဲ့23ရာခိုင်နှုန်းလောက်မှာတော့နှစ်ဖက်ကြားနေမြေထိန်းချုပ်နိုင်ရေးကိုအားပြိုင်နေပါတယ်နိုင်ငံတကာအဆင့်အဖွဲ့အစည်းတွေကအချက်လက်အထောက်အထားအကူအကားမရှိဘဲထင်ရမြင်ရရှောက်မပြောမှန်းအားလုံးကသဘောပေါက်ကြတာမို့အထူးအကြံပေးကောင်စီရဲ့နေမြေပိုင်ဆိုင်မှုအပြောဆိုကအားလုံးကိုလှုပ်နှိုးလိုက်သလိုဖြစ်ခဲ့ပါပြီအထူးကြံပြီးအကောင်စီက NUG ကစင်ပြိုင်အစိုးရမဟုတ်သလိုအဝေးရောက်အစိုးရတည်းရလည်းမဟုတ်မြမပြည်သူတွေရဲ့ခုခံတော်လှန်မှုကိုကိုစားပြုတဲ့တရားဝင်အစိုးရတည်းရဖြစ်တယ်လို့လည်းသူ့ရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်လာမယ့်ကုလသမဂ္ဂညီလာခံမှာ NUG ကိုတရားဝင်အစိုးရအဖြစ်အသိမှတ်ပြုဖို့ကုလသမဂ္ဂကိုနောက်ထပ်တောင်းဆိုလိုက်တာကနိုင်ငံတကာကုန်သွယ်ရေးသမဂ္ဂအဖွဲ့ IUF ဖြစ်ပါတယ်ကုလသမဂ္ဂအနေနဲ့ NUG ကိုအတိမတ်ပြုဖို့နှောင့်နှေးနေမယ်ဆိုရင်စေအုပ်စုဟာပုံမူအတင်းရင်းလာပြီးအယက်သားပြည်သူတွေကိုတိုက်ခိုက်တပ်ဖြတ်မှုတွေပိုလှုပ်လာလိမ့်မယ်လို့လည်း IUF ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဆိုတော့ကမကြခင်ကျင်းပတော့မယ့်ကုလသမဂ္ဂညီလာခံမှာစေအုပ်စုကိုကံကွယ်ရှုတ်ချခြင်းနဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်နေရာအတွက်အတန်အတွက်ကြေယုံနေမှာက NUG ကိုတရားဝင်အစိုးရအဖြစ်အတိမတ်ပြုရေးပါကျေလောင်လာဖို့ရှိပြီးဥကြော်မိုးထွန်းဆက်လက်တည်မြဲရေးကတော့ဒေကြာသလောက်ရှိနေပါတယ်ကုလသမဂ္ဂညီလာခံအပြီးညီလာခံအရှိန်အနေနဲ့အတူမြမအရေးဆက်လက်ဒီရီတက်မဲ့နေရာကလာမယ့်နိုဝင်ဘာမှာကျင်းပမယ့်အာဆီယံထိပ်သီးအစည်းအဝေးပဲဖြစ်ပါတယ်အာဆီယံအနေနဲ့မြမအရေးအာဆီယံမူ၅ရပ်ကိုအမှိုက်ချင်းနဲ့လုံးချေလွှင့်ပစ်ထားခဲ့တဲ့အကြမ်းဖက်စစ်အုပ်စုပေါ်
belu miu tabo tama le sura lame asian take di si wima mien dui yanai mare. Lashi asian aleja ogota pibi si osu gu tau shau pe ma gede kamburia nanga nga. Nui mala take di si wimi nyama aji pibo duda mu ochinigu asian kana ten dui yama pibi ro. Take di si wima nyama aji songja ja ade digu chama pue si bare. Si osu ga ro dini ti dayong asian gu. ပြောပြောင်းမှုတစုံတရာနဲ့မြားဖို့မကြိုးစားပါဘူးမင်းအောင်နိုင်ကအာဆီယံမူငားရက်ကိုလိုက်မလို့နိုင်ဘူးဆိုတာနဲ့သူတို့လှုပ်သမျှကူသာအာဆီယံကထောက်ခံပေးဖို့ဗဇက်ကထုတ်မပြောပေမဲ့လက်တွေ့တတ်တည်ပြနေပါတယ်ညီမကြီးအာဆီယံအထူးကိုယ်စားလှယ်ဖရက်ဆော့ခွန်ကအာဆီယံထိပ်သီးအစည်းအဝေးမတိုင်မီနေပြည်တော်ကိုတစ်ခေါက်ထပ်သွားမယ်လို့ပြောထားတာရှိပါတယ်ဩဂုတ်လတွင် ကူလာသမကအထူးကိုယ်စားလှယ်မစ္စစ်နိုလင်ဟေဇာရဲ့နေပြည်တော်ခီးစဉ်ဟာဘာဆိုဘာမှအလုံးမဖြစ်ခဲ့လို့ဝိုင်းဝန်းဝေဖန်ခြင်းတွေခံထားရလေတော့ကအခုချိန်ထိပြဆော့ခွင့်ရဲ့နေပြည်တော်ခီးစဉ်ကအသံပြောင်းနေထုံးပါပဲအသွားရမနေနိုင်လို့ထပ်သွားရမယ်ဆိုရင်လဲအာဆီယံကအရေးယူလက်ဂရုမစိုက်ဘူးလို့မင်းအောင်လိုင်ကသတင်းစကားပါနိုင်ခြင်းရှိပါတယ် မလေးရှားနိုင်ငံရေးဝန်ကြီးကအာဆီယံထိပ်သီးအစည်းအဝေးမှာမြန်မာအရေးထိရောက်တဲ့ဆုံးဖြတ်ချက်တွေချဖို့အခုကတည်းကလှုံ့ဆော်နေတာပါမလေးရှားနိုင်ငံသားရေးဝန်ကြီးကအာဆီယံဘယ်ဘက်ကရက်မလဲလို့မေးခွန်းထုတ်တဲ့အထိအောင်ပါပဲစေအုပ်စုနဲ့ဆက်စခန်းသွားမလားဒါမှမဟုတ်စေအုပ်စုမပါပဲကျွန်တော်တို့တည်ထားတဲ့ကောင်းမွန်တဲ့အလုပ်ဖြစ်တဲ့မြန်မာပြည်သူတွေကိုအကူအညီပေးမလားဆိုတာကျွန်တော်တို့အရေးတကြီ
ဒီမှာစစ်ကောင်းဆောင်တွေကိုအလွန်စိတ်ပြတ်မိကြောင်းစင်ကာပူနဲ့ဖိလစ်ပိုင်တို့ကစစ်တမလာခုနှစ်ရနေ့ကပူးတွဲထုတ်ပြန်ကြမှာဖော်ပြခဲ့ကြပါတယ်။ပြောရမယ်ဆိုရင်လာမယ့်အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာအရေးထိရောက်အားကောင်းတဲ့ဆုံးဖြတ်ချက်အသစ်ချနိုင်မှာချနိုင်ဆိုတာမသေးကြပေမဲ့အာဆီယံမူငါးရပ်ကိုစစ်အုပ်စုကလုံးဝလက်ယူရှုထင်ရှားဆိုင်နေတာကိုတော့အာဆီယံနိုင်ငံအားလုံ
Thank you.